cosplay လုပ်တယ်ဆိုတာတော့ကိုကြိုက်တဲ့ character ပေါ့เนาะဒီ Japan animation တွေထဲကရောဒီအပြင် DC Marvel အဲ့လိုမျိုး hero super hero character တွေရောပြီးတော့နောက်ခု Disney ကပါအဲ့လိုထုတ်တဲ့ character တွေရောကြိုက်တာကိုစိတ်ထဲမှာတကယ် စိတ်ထဲမှာကြိုက်နေတက်ပြီးတော့ cost ချင်တဲ့ character တွေကို cost လို့ရတဲ့ဟာမျိုးပေါ့เนาะဒီ 8 character နဲ့ပုံစံတူအဝတ်အစားအင်ကြီး အဲ့လိုမျိုးလိုက်ပြောဖို့ပြီးတော့ဒီ cosplay လုပ်တာကိုခေါ်တာပေါ့เนาะ cosplay ဆိုတာတော့ ငယ်စဉ်ကတည်းက Japan animation ရုပ်ရှင်ဇာတ်ကားတွေကိုစိတ်ဝင်တစားကြည့်ခဲ့သူတယောက် နိုင်ငံတကာမှာတော့ cosplay ဆိုတာချက်ချင်းပြက်ပြက်ဖြစ်နေပေမဲ့ မြန်မာနိုင်ငံမှာခေတ်ထလာခြင်း 2012 ခုနှစ်အကုန်ပိုင်းလောက်ကမှစပြီး cosplay ကိုလုပ်ကင်လာခဲ့သူတယောက်ဖြစ်ပါတယ် သူကတော့ cosplayer မန်သိမ့်သိမ့်နိုင်ဖြစ်ပါတယ် ဒီအဓိကကတော့ဒီကို cosmic character ကို ตัวปอนเนาะไอ้ character เนี่ยอาจารย์โหกะกะนานาตีปุ๊ยเปิ้ลตะเกตะบ้อจะโหลดีโกโกตะเวตะบ้อจะโหลลงฉินเนี่ยใส่ชิปุ๊หลูเลยอดิกะอดิกะอะห่าปอดีจันนาเนี่ยก็รอบป้ายมาจะรอดี costume บ้ายโหลดีคราฟต์เลุเตอะป้ายโหลก็รอตะคายจ่ายตะเงินจีนเนี่ยสู่ปิ๊ลุเตอะမျိုးดาโกอ่ะโกลุเตอะမျိုးไอ้หลูမျိုးปอนเนาะเจเจเจลุออกอ่ะแหละ cosplay เดะสู่ดาอวยอาสาเมคอัพกะอาสาอกုံจะมะได้อะเปิ้ล ငွေငွေကလည်းပြန်မရပါဘူးမိမိတို့ရဲ့ဝါသနာရလောက်ကိုက်နေရတာကြောင့်မိဘရဲ့ခွင့်ပြုချက်မရတာကအစကျမ်းမာကြီးကအဆုံးခက်ခဲတွေမျိုးစုံရှိကြပါတယ်ခက်ခဲရတော့တချို့အဲ့2013လောက်ဆိုရင်အចောင်းသားအចောင်းသူဘဝပဲရှိသေးတယ်ပေါ့နော်အဲ့လိုကြောင့်အိမ်ကမတည်အောင်ခိုးလောက်ရတာမျိုးလို့ပါလို့အဲ့လိုမျိုးရှိရင်အိမ်ကတိသွားရင်လည်းဟိုမိဘရဲ့ကြတော့တိတ်ပြီးတော့ဒီအចောင်းအောင်တိတ်နားမလည်သေးတဲ့
တော်တော်လေးတော့ရှိရပြီးတော့အဲ့လိုမျိုးနောက်ပိုင်းကျမိဘနားလဲလာတဲ့အခါကျတော့လေကိုယ်ကိုယ်ကိုယ်တိုင်လောက်ရတဲ့အပိုင်းတွေရောဒီ crafting ဘိုင်းတို့ဒီစပင်တုတွေပါတယ်အဲ့လိုမျိုးမှားတယ်ဆိုရင်အချိန်မီမရောက်လာတာတို့ဘာလို့မျိုးဆိုရင်အဲ့လိုအချိန်မီမရောက်တာတွေပါစိတ်ပူရတဲ့အဟာမျိုးတွေလည်းရှိတယ်ပေါ့ပွဲအောင်မှမနှက်ဖြန်ဆိုရင်ဒီနေ့မှထိဟိုပြင်ဆင်လို့မပြီးသေးတဲ့အချိန်ပေါ့နော်အဲ့ဒါဆိုရင်အရန်ညဘက်ဆိုရင်လည်းညဘက်ဆိုရင်လည်းဟိုမအိပ်ရတဲ့အခြေအနေမျိုးပေါ့နော်အေးအေးပြက်ပြီးတော့ဒီကိုလှုပ်เสียရှိရတယ်ဒီမောက်မှာ profit ဘိုင်းတွေပါရပေါ့နော်အာမန်တွေပါလှုပ်မယ်ဆိုရင်လည်းဟိုတညလုံးမပြီးတဲ့အထိအဲ့လိုမျိုးလှုပ်ရတာအေးအေးပြက်တာတွေပါ stress တွေအရန်များပေါ့ကိုကအရန်လှုပ်ချင်တော့ဒါတော့ပေးစားရတာတစ်မျိုးတစ်ခုပေါ့အကြီးကတော့လှုပ်တော့လည်းလှုပ်ပေါ့လေဒါပေမဲ့အေးအေးဝဝတော့အိပ်စီခြင်းတယ်ဘာလို့လဲဆိုတော့ဒီဆိုပြီးတော့ဒီဥမာပွဲကဒီနေ့ဆိုရင်မနက်ဟိုမနက်ဖြန်စေဒီနေ့မှလောက်တာမျိုးမဟုတ်ဘဲနဲ့တပတ်လောက်တည်းကအစင်းသင့် ready လောက်ဖြစ်နေသေးခြင်းနဲ့ပေါ့နော်အဲ့မှဒီပွဲကြရင်လေအေးရေးဝါမှလို cost လို့ကအစင်းပြေဥမာပွဲမှာတနေ့ကုန်မတက်ရက်နေရတာလို့ရှောက်သွားနေရတာလို့အဲ့လိုမျိုးဆိုတော့ညကျရင်အရန်ပင်ပန်းပြီးတော့ flap ပြသွားတာမျိုးဖြစ်တယ်အဲ့လိုမျိုးကိုယ်ရင်ဆိုလည်းဖြစ်တယ်တခါသေးကြရင်အဲ့လိုတခါသေးပွဲမှာဆိုရင်အဲ့လိုမျိုးဖြစ်တယ်အဲ့လိုမျိုးမဖြစ်စေချင်ဘူးပေါ့နော်ဒီလိုပွဲမတိုင်ခင်2ရက်3ရက်လောက်ကြာ ready ဖြစ်နေတော့အကုန်အဆင်ပြေတာပေါ့ဟုတ် cosplay ဆိုတာကိုမြန်မာနိုင်ငံမှာစတင်ရောက်ရှိလာတဲ့အချိန်တည်းကလောက်ကင်ခဲ့သူဖြစ်ပြီး cos နဲ့ပတ်သက်ပြီး senior မရှိတာကြောင့်သူတို့ကိုယ်တိုင်စတင်လောက်ကင်ခြင်းမှာတော့စိုးရိမ်မှုအခက်အခဲတွေကလည်းများလာပါတယ်အဆောင်လောက်တာတော့ဒီအကုန်လုံးပါပဲအကုန်လုံးနှီးပါပဲဖြစ်တာပါဒီလိုမိတ်ကပ်ဘယ်လိုပြင်ရမလဲမသိတာတို့မိတ်ကပ်မှမထည့်ရတာတို့အဲ့လိုမျိုးကော့စတူမ်ကိုဘယ်မှာချက်အောင်မလဲမသိဘူးပြီးတော့အဲ့လိုစပင်တူကိုဘယ်မှာရှာအောင်မလဲမသိဘူးပေါ့နော်အဲ့လိုအရန်အခက်ခဲအရန်များရပေါ့အဲ့ဒီအမားတို့စကော့တဲ့အချိန်တော့ဆိုရင်အကုန်လုံးဖျို့ဖျဲနေပဲစိတ်မောတက်သွားတာမျိုးပဲအဲ့လိုမျိုးရှိတယ်ဝေးတယ်ဝေးတယ်ဝေးတယ်哎呀哎呀啊所以တော့ပထမဆုံးစကော့စ်ရဲ့အခြေအဝင်ပြောရမှာပဲဘာလို့လဲဆိုတော့အဲ့တုန်းကဆိုရင်ကိုဘာမှမသိဘူးပေါ့နော်ဒီ cosplay လုပ်ချင်တာတစ်ခုပဲသိရတယ်ဒါပေမဲ့ costume ကလည်းဘာမှရှားရမလဲဒီအဝတ်အစားရဲ့ဘာမှရှားသပင်တူရဲ့ဘာမှရှားရမလဲဆိုတော့မသိဘူးပေါ့နော်အဲ့တုန်းကငယ်လဲငယ်သေးရယ်ကိုးတန်းလောက်ပဲရှိအောင်မယ်အဲ့အဲ့လိုမသိတဲ့အချိန်ကအဲ့လိုဘူရုပ်ဈေးမှာသွားပြီးတော့သပင်အမဲကိုပဲဟိုဆေးတွေမှုတ်လိုက်တာတော့အဲ့လိုမျိုးအဲ့လိုမိတ်ကပ်ကြတယ်ဘလို့ပြင်ရမှာမသိရဒီလိုပဲဟိုပြင်ထားပြီးတော့နေလဲပူတော့ကွက်သွားရအဲ့လိုမျိုး
အမျိုးသားအစုံပဲဖယိုဖယဲတကယ်ဖြစ်တယ်ဒါပေမဲ့တော်တော်ပျော်ရပါတယ်တငယ်ချင်းတွေအများကြီးရတယ်ပေါ့နော်တငယ်ချင်းအစ်စ်တွေအများကြီးရတယ်ခင်ဖို့ကောင်းတဲ့ပျော်ဖို့ကောင်းတဲ့တငယ်ချင်းဝါသနာတူတွေအများကြီးစုမိပါတယ်အဲ့လိုဆိုโอเคကုတက်လာမယ် cosplay ရတော့နောက်ဆုံးပိတ်အိတ်နဲ့လွယ်ဟဆုနဲ့မီကူရဲ့ဆာမောဇာဂူရာဗာရှင်ပဲဖြစ်ပါရမယ်ဒီ character ကိုကဒီအရန်ကြိုက်တဲ့ character ကိုကဝတ်လိုက်တဲ့အခါကျရင်ကိုကသူဖြစ်သွားတယ်လို့ခံစားရတယ်အဲ့လိုမျိုးပေါ့နော်ကိုအပြင်မှာတခြားစိတ်ညစ်စရာတွေရှိရယ်စိတ်ညစ်စရာတွေရှိရယ်အရန် stress တွေများတဲ့အခါကျဒီလိုမျိုးဝတ်လိုက်ဝတ်စားပြီးတော့ဒီလိုမျိုးပွဲမှာတငယ်ချင်းနဲ့အတူတူရှောက်သွားတယ်ပျော်တယ်အဲ့လိုမျိုးကြတော့ stress တခုလည်းပျောက်တယ်လို့ဒီကိုကြိုက်တဲ့ character ကိုလည်းလှုပ်ရတဲ့အတွက်ပေါ့နော်ဟိုပျော်တယ်ပေါ့ဒီမွေကုံတာတော့မွေကုံတာပါနော်ဒါပေမဲ့မွေကုံအားနဲ့ထက်တူပျော်ရဲခံစားမှုလည်းရတယ်ပေါ့ဝါသနာတစ်ခုပေါ့လေသမီးရေတချို့လူတွေဆိုရင်လည်းဟိုကိုအရန်စိတ်တွေညစ်နေတဲ့အခါကျခီးထွက်သွားတာတို့ပါတို့ပေါ့နော်သူခီးမထွက်နိုင်တဲ့အခါမျိုးကြတော့ဒီလို cosplay လုပ်တာနဲ့ခဏစိတ်ပျော်ရွှင်မှုရတာပေါ့အဲ့လိုမြန်မာနိုင်ငံလွင့်ကလူမှုပတ်ဝန်းကျင်မှာ cosplay နဲ့ပတ်သက်ပြီးလမ်းဝေးကြတာများပါတယ်ဒါကြောင့်လူအများသွားလာလှုပ်ရှားနေတဲ့နေရာတွေမှာ cosplay ပွဲတွေလုပ်တဲ့အခါသူတို့ရဲ့ဝါသနာနဲ့စိတ်အားထက်သန်မှုတွေအပေါ်မှာလည်းအထင်အမြင်မှားမှုတွေကလည်းကြုံရပြန်ပါတယ်တခြား public နေရာမျိုးပေါ့နော် public နေရာမျိုးမှာဒီလို cosplay ပွဲတွေလုပ်တယ်ဆိုတာဒီလုပ်တဲ့ကျင်းပတဲ့လူတွေရတဲ့ဒီ cosplay ဆိုတာဘာလဲဆိုတာလူတွေသိအောင်ဆိုပြီးတော့သူတို့ကဖြန့်ကျက်ပြီးတော့အဲ့လိုမျိုးလုပ်ပေးတာအမေဒီပွဲလာကြည့်တဲ့လူတချို့ဘာမှမသိတဲ့လူတွေကြတော့ပွဲကိုလာပြီးတော့ဟိုဥမာဒီကလေးတွေသဘောကျကလေးတွေကလေးလူကြီးအကုန်သဘောကျဒီ Naruto ကားတဲ့ဒီ Naruto ဇက်ကောင်အဲ့လိုမျိုးပေါ့ဆိုရင်ဟိုကចောင်းကြည့်ကြီးနေတယ်အဲ့လိုမျိုးပြောခံရတာအဲ့လိုမျိုးပေါ့နော်တချို့တွေဟို character အဲ့လိုမျိုးသူစပင်းအဖြူတို့ပါတော့အဲ့မျိုးဆိုကိုကြုံမှုရဲ့အဲ့မန္တလေးပွဲတော့အစဲကိုကဘေးနားရင်ဖြတ်သွားအဲ့ကိုဟိုမှာကွာရင်မေတော်ကြီးရောက်ခဲ့အဲ့လိုမျိုးရှိခဲ့ဦးမိဘတွေနဲ့ပတ်ဝန်းကျင်အတိုင်းအဝန်းကတိတ်လက်မခံသေးတဲ့အလုပ်ဖြစ်တဲ့အတွက်အခြားသောအလုပ်ကိစ္စကျောင်းကိစ္စမိသားစုကိစ္စတွေကိုလည်းအဆင်ပြေအောင်ညှိပြီးလုပ်ကိုင်နေကြရပါတယ်ဒီအလုပ်ကအကုန်ကျများပြီးဝင်ငွေပြန်မရတဲ့အတွက်တော်ရုံဝါသနာပါရုံနဲ့တော့လုပ်လို့မရပါဘူး။ဒါပေမဲ့ cosplay ခြင်းပေမဲ့မတက်နိုင်တဲ့သူတွေအတွက်တော့အဝတ်အစားနဲ့လူအပ်တဲ့သုံးဆောင်အစားရှိတာတွေကိုငားရမ်းပြီးတော့လည်းလုပ်လို့ရနိုင်ပါတယ်။ကျွန်တော်ကဘလိုမျိုးကြုံတွေ့နိုင်လဲဆိုတော့အဓိကတော့ costume တွေကနည်းနည်းဈေးမြောက်တယ်ပေါ့နော်။ဈေးမြောက်တယ်ဆိုတော့ဒီ costume ငားတဲ့နေရာတွေလည်းရှိတယ်တို့တခြားဒီလိုအပြင်မှာဆိုင်နေရှိရယ် costume ငားတဲ့ဆိုင်နေအဲ့လိုအတိအကျတော့မပြောတတ်နာမည်တော့ရှိရယ်အဲ့မှာသူတို့ငားပြီးတော့လှုပ်လို့တော့ရတယ်အဲ့မှာငားပြီးတော့တရက်ပဲဒီဥမာ photo shoot အတွက်ဒါမှ cosplay အတွက်သူတို့ငားမယ်ဆိုရင်သူတို့ငားက9,000အဲ့လောက်ပဲ9,000တပေါင်းလောက်ပဲအဲ့လောက်ပဲရှိရယ်ပေါ့ဒီ costume တစ်ခုလုံးကုန်ကျစရာမလိုတော့ဘူးပေါ့နော်အဲ့လိုမျိုးတွေတော့ရှိအဲ့ကြတော့သူတို့အခြေခံလူတန်းစားကြတော့ဒီမုတ်ဘိုးလေးနဲ့စုပြီးတော့လှုပ်လဲအဆင်ပြေတယ်ပေါ့နော်တပွဲဆိုရင်တပွဲလောက်အဲ့လိုမျိုးအဆင်ပြေတယ်ကတော့ဒီဟာကဝါသနာတစ်ခုပဲပေါ့เนาะတရားလဲဝါသနာရေးထဲကနေဝါသနာတစ်ခုပဲဆိုတော့ဒီဝါသနာပါရဲ့လူလောက်ကြရတာပဲပေါ့အစိုးတော့မမြင်စေချင်ဘူးပေါ့เนาะအကုန်လုံးကိုဝါသနာပါရပါရလုံနေကြရတာပဲလေဒီတစ်ခုမှမဟုတ်တချို့ဆိုရင်တခြားအလုပ်တွေတခြားပြောစရာဝါသနာပါရတွေလုံနေကြတော့တချို့ကြတာအစိုးမြင်ကြရတယ်ဒါအလကားပတ်စံကုံတဲ့အရာပေါ့เนาะဆိုရအစိုးမြင်ကြရတယ်အဲ့ဒါအဲ့လိုလည်းမမြင်စေချင်ဘူးသူတို့လည်းသူတို့ကိုယ်ပိုင်ဝါသနာပါတဲ့အလုပ်တွေလုပ်တယ်သူတို့လည်းပတ်စံကုံတာပဲလေအတူတူပါပဲဘာမှတော့တိတ်ပြီးမကွာချားပေါ့เนาะဒါလည်းနည်းနည်းထူးဆန်းနေရလောက်ပဲရှိကြအောင်